င်္ဂလာပါခေက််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  အရုံစုံတော့메자နဲ့ပတ်သက်ပြီးတော့နေပါကနေရှာမယ်ပေါ့နော်နေပါကနေရှာတဲ့အခါမှာ메자နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုဖတ်လို့ရတယ်ပေါ့နော်နောက်နံပါတ်2ချက်ကတော့ကျောင်းရဲ့အာ website ဌာနရဲ့ website တွေကနေပြီးတော့ curriculum ကိုလေ့လာရတဲ့ချက်ပါနံပါတ်3ကတော့ K-mock ကနေပြီးတော့ဒီအတန်းတွေ video class ပေါ့နော် video class တွေနှာထောင်စီရမျိုးလဲလေ့လို့ရတယ်လို့နံပါတ်4ကတော့ မေဂျာနဲ့တက်ဆိုင်တဲ့ဗီဒီယိုရေရှာဖွေပြီးရေးလာတာပေါ့เนาะနံပါတ်5ကဂျာ Google link ပေါ့เนาะ Google ကနေရှာဖွေတာပေါ့เนาะဒါကတော့နောက်ဆုံးမှာထည့်ထားရဲဆိုတဲ့သဘောတရားကဂျာတော့ ဒီ Google ကနေရှာရဲခါမှာအတိုင်းအတာတခုရှိရယ်ဗောနဥပမာ key major ဆိုလို့ရှိရင် culture content culture content ကတခြားသောအင်္ဂလိပ်လိုမှာဆိုလို့ရှိရင်တော့ creative content တို့တခြားသောအသုံးအနှုန်းတွေ၃နာမျိုးရှိရယ်ဗောနအဲ့လိုမျိုးအသုံးအနှုန်းတွေမတူညီနိုင်တဲ့အအတွက်အကြောင်းမို့လို့ Google link ကိုတော့နောက်ဆုံးမှာထားထားတာပဲဖြစ်ပါတယ်အရင်ဦးဆုံး monarch contexts ဆိုပြီးတော့အရင်ဦးဆုံး၄ပါးမှာရှာလိုက်လို့ရှိရင် အရ гон နဲ့တော့မှာဆိုရင်메이저နဲ့ပတ်သက်တဲ့အချက်အလက်တွေဒီမှာဖတ်လို့ရအောင်။မွန်နာနဟန်ဆာဝဲစိတ်ချင်းစစ်ဆေးတဲ့ဖြစ်ပါတော့။ပြီးရင်အောက်မှာလည်းပဲ메이저နဲ့ပတ်သက်တဲ့နာမည် wiki ကနေပြီးတော့ရှင်းပြထားတဲ့အချက်အလက်တွေရှိရယ်ပါတော့။ပြီးရင်နောက်တစ်ချက်နောက်တစ်ချက်ကကျတော့အကြောင်းက website မှာ curriculum ကြည့်ရပါတော့။ဂျိုကွားမှုဆိုခဲ့ဆိုပြီးတော့ရှိပါတယ်။အမှအသေးစိတ်ဘလို့ subject တွ <se> ေထပ်ပြီးရလीလာရမှာလဲဆိုတော့ကပ ok ါဝင်ပါတယ်ပ e ြီးရ so င်နံပါတ်3ချက်ကတော kim ့ kimot kimot ကနေပြီးတော့ monocondate ချရဲ့ ehe ဆိ ah ုပြီ e းတော့နှာထောင်ကြရပါဘောเนาะဒီ kimot ကအတန်းကြီးအကောလုံးက free နှာထောင်လို့ရတာဖြစ်တဲ့ကြောင့်မို့ဒီကနေ member ဝင်သားတွေဆိုတာ ਨੇ ဒီက သင်ငန်းဇာတ်တွေကိုနောက်ထပ်လို့ရပါတယ်ပြီးရင်နောက်တစ်ချက်ကတော့ YouTube ကနေ share ကြည့်ရပါเนาะ YouTube ကနေပြီးတော့ဒီเมเจอร์เนี่ยปะตัดပြီးょရှင်းပြถ่ายได้အချက်တွေရှင်းရပါเนาะဗားရီกว่าช้าอ่ะလဲဗားရီလိလายอ่ะလဲဆိုပြီးょပြောถ่ายနိုင်လဲရှိပါတယ်နောက်ဆုံးတစ်ခုကတော့ Google ကနေ share ပါ Google ကနေ share လို့ရှင်တော့ก็ share content လို့ share ได้အခါမှာဒီလိုမျိုး촬ပါတယ်ဗောเนาะပြီးရင်နောက်ထပ်ဒီမှာ Kore University ရဲ့ HS စာသင်ကျောင်းလေးက major နဲ့ပတ်သက်တဲ့အချက်အလက်တွေထွက်လာမှာဖြစ်ပါတယ်။အဲ့လိုမျိုးနဲ့ကိုရွေးချယ်တဲ့နယ် major နဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာခြင်းနဲ့အခါမှာအဲ့ဒီအချက်၅ချက်အတိုင်းရှောက်ပြီးပြီးတော့လေ့လာနိုင်ပါတယ်။ဟုတ်ကဲ့ပါဒါလေးကိုဝင်မြတ်ပေးတဲ့တခြားဗီဒီယိုရိုက်ထားတာတွေဖြစ်ပါတယ်။တခြားသိချင်တဲ့ဟာရှိရယ်ဆိုလို့ရှိရင်တော့ comment မှာရေးခဲ့ပေးပါဒါပေမဲ့တခုပြောပြချင်တာကတော့ ကိုကိုတိုင်းလီလာဖို့လိုပါတယ်။ကိုဘာမီဂျာတက်ချင်နေဆိုတော့သူများကိုလိုက်မိရမှာမဟုတ်ပဲလေ။ကိုဘာကိုဆင့်ဝင်စားရတဲ့ပုံမှာမြကြည့်ပြီးတော့မှတက်ချင်တဲ့မေဂျာလေးရရှိလာတဲ့အခါမှမှာ option နေねဒီလိုဒီလိုမေဂျာတွေတော့ဆင့်ဝင်စားပါတယ်။ဒီတဲကဘေယာလေးကကိုနဲ့ကိုက်ညီမယ်ထင်လဲဆိုရင်မိโกမျိုးကတော့ဒါပို့တင့်တော်ရယ်ပေါ့နော်။ဟိုကိုဘာမီဂျာတက်ရမယ်ဆိုတော့လူတိုင်းကိုလိုက်မိနေလို့မှာမကောင်းတာเนาะ။အဲ့ဒါကြောင့်မို့လို့ဒီဟာလေးကိုတော့တစ်ချက်ကြည့်စေချင်ပါတယ်။အဲ့တော့တခြားတော့အသေးစိတ်ပေါ့နော်။ကိုကိုတိုင်းလီလာရတာအခက်အခဲရှိတဲ့အပိုင်းတွေမှာတော့မင်းမင်းလို့ရပါတယ်။ Okay ပါတက်တာပါ